ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။လွတ်လပ်တဲ့ဈေးကွက်ဆိုင်ရာလုံဆောင်ချက်တွေကတခုဖြစ်တဲ့ဘ ਹੁ ပံငွေချေးသက်တည်ခံလက်မှတ်ထုတ်ဝေခြင်းနဲ့ငွေချေးသက်တည်ခံလက်မှတ်တွေရောင်းဝယ်ခြင်းကိုငွေချေးမူဝါဒနီလန်တရက်ဖြစ်ဆောင်ရွက်ခွင့်ရှိတယ်လို့ဆိုပါတယ်။ဘ ਹੁ ပံအနေနဲ့စီးပွားရေးစနစ်အတွင်းကပို့ရှံငွေချေးကိုသွယ်ဝိုက်နှုတ်သိမ်းခြင်းနဲ့ငွေချေးဖောင်းပွားမှုနှုန်းမြင့်တက်ခြင်းကိုအထိုက်အလျောက်ထိန်းချုပ်နိုင်ဖို့ Central Bank ဘေးတွေကိုထုတ်ရောင်းဖို့ရည်ရွယ်နေတာပါ။ Central Bank ဘေးထုတ်ရောင်းခြင်းကအတိုးစီအကုန်ကျခံကငွေချေးတည်ငြိမ်ရေးအတွက်ဆောင်ရွက်တာဖြစ်သလိုဘေးထုတ်ရောင်းခြင်းကရရှိတဲ့ငွေချေးကိုအစိုးရစီမံကိန်းတွေနဲ့တိုင်းပြည်ရဲ့ GDP တိုးတက်ရေးကိုအထောက်အကူပြုမဲ့ကဏ္ဍတွေကိုဘဏ္ဍာငွေတွေပေးသွားဖို့ဖြစ်တယ်လို့လည်းဘ ਹੁ ပံကပြောကြားထားပါတယ်။လက်ရှိမှာငွေတိုက်လက်မှတ်နဲ့ငွေတိုက်စာချုပ်တွေကိုငွေတိုက်ဦးစီးဌာနကစီမံခန့်ခွဲကဘ ਹੁ ပံ CBM ကတဆင့်ရောင်းချမှုသာရှိနေပြီး3လ6လတစ်နှစ်ကာလတူတက်တန်းရှိသလိုအမြင့်ဆုံး၄နှစ်တက်တန်းရှိတဲ့စာချုပ်တွေကိုလည်းထုတ်ဝေလျက်ရှိပါတယ်။CBM ရဲ့အဆိုအရငွေတိုက်စာချုပ်ကအစိုးရဘတ်ဂျက်လုံးငွေကိုယာယီဖြည့်ရှင်းဖို့ထုတ်ဝေတာဖြစ်ပြီးဘ ਹੁ ပံကထုတ်ဝေတဲ့ Central Bank ဘေးတွေကငွေကြေးပမာဏကိုထိန်းကျောင်းဖို့တိုးမြင့်ခြင်း၊ရှော့ချခြင်းအတွက်လွတ်လပ်တဲ့ဈေးကွက်ဆိုင်ရာလုံဆောင်ချက်တစ်ခုအနေနဲ့ထုတ်ဝေတာဖြစ်တယ်လို့ပြောပါတယ်။တခါတရံဘတ်ဂျက်လုံးငွေဖြည့်ဆည်းဖို့အစိုးရငွေကြေးတက်သေးခံလက်မှတ်တွေထုတ်ဝေမှုကမလုံလောက်ဘူးဆိုရင်ဘ ਹੁ ပံအနေနဲ့ကိုယ်ပိုင်ငွေကြေးတက်သေးခံလက်မှတ်တွေထုတ်ဝေပြီးအစိုးရကိုပြန်လည်ထုတ်ချေးပေးခြင်းတွေဆောင်ရွက်တယ်လို့ဆိုပါတယ်။ ARD တိုင်းတွင်မတမာသူလူတစုကတရားဝင်ဖြန့်ဖြူးရောင်းချနေတဲ့ငွေစက္ကူအတူများမှာဒေသခံပြည်သူများကြားပြန့်နှံ့လျက်ရှိတယ်လို့ဒေသခံတွေစီကသိရပါတယ်။ဒေသခံပြည်သူတွေအနေနဲ့ပုံမှန်အသုံးပြုနေကြငွေစက္ကူတွေထဲမှာငွေစက္ကူအတူပါဝင်နေတာကိုမသိပဲငွေလွှဲဖို့အတွက်ဘဏ်ကိုပြန်လည်အနှံ့ရတဲ့with KP True Money စတဲ့ online ငွေသွင်းငွေထုတ်ဆိုင်ရောက်မှသာတပေါင်းနဲ့ငွေစက္ကူအရွက်ဟာအတုဖြစ်တယ်ဆိုတာသိရှိခဲ့ရတယ်လို့ပသိမ်မြို့ကအမျိုးသမီးတူကဆိုပါတယ် ARD တိုင်းရဲ့မြို့တော်ပသိမ်မြို့မှာဒေသခံပြည်သူတွေအသုံးပြုနေတဲ့တပေါင်းကျပ်တန်နဲ့9000ကျပ်တန်ငွေစက္ကူများနဲ့အချို့ဟာငွေစက္ကူအတုတွေဆိုတာစစ်ဆေးတွေ့ရှိခဲ့တယ်လို့ပသိမ်မြို့က online ငွေသွင်းငွေထုတ်ကိုယ်စားလှယ်တူကဆိုပါတယ်ဒါအပြင်စစ်ကောင်စီလက်အောက်ခံမြမစီးပွားရေးဘဏ်တွေမှာလည်းငွေစက္ကူအတူအချို့စစ်ဆေးတွေ့ရှိရတယ်လို့ပသိမ်မြို့ရှိမြမစီးပွားရေးဘဏ်နဲ့နှီးဆက်သူတို့ကဆိုပါတယ်ငွေစက္ကူအတူထုတ်လုပ်ရောင်းချနေသူတွေဟာအွန်လိုင်းပေါ်မှာတဆင့်ပေါ်ပေါ်တင်တင်ရောင်းချနေကြပြီးအစ်စ်နှီးပါတူညီအောင်ထုတ်လုပ်နိုင်နေပြီလို့သူတို့ရဲ့ကြော်ညာတွေရသိရပါတယ်ငွေစက္ကူအတူတွေကြောင့်ငွေကြေးဖောင်းပွားမှုတွေဖြစ်လာနိုင်တယ်လို့တားဆီးမှုမရှိပါကနောက်ဆက်တွဲအကျိုးဆက်တွေကိုအခြေခံလက်လုပ်လက်စားတွေကသာအဓိကခံစားရနိုင်တယ်လို့ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တဦးကဆိုပါတယ်။ငွေစက္ကူအတူတွေပြန့်နှံ့နေရတာဟာဆီယနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့တရားဥပဒေစိုးမိုးမှုမရှိတာကြောင့်ဖြစ်ပြီးစစ်ကောင်စီအနေနဲ့လည်းငွေစက္ကူအတူလုပ်ငန်းတွေအပေါ်ဖန်ဆီးအရေးယူမှုမရှိတာကြောင့်ဖြစ်တယ်လို့ပသိမ်မြို့ကနိုင်ငံရေးတက်ကြလှုပ်ရှားသူတဦးကသုံးသပ်ပြောဆိုထားပါတယ်။ပြည်သူများအနေနဲ့တတောင်းချက်တန်နဲ့9000ကျပ်တန်များကိုစစ်ဆေးပြီးမှသာလက်ခံအသုံးပြုကြဖို့ပုဂ္ဂလိကဘဏ်ဝန်ထမ်းတဦးကတတိပေးပြောဆိုထားပါတယ်။ထိုင်းနိုင်ငံထဲကိုနေဆက်ဒေတာတွေကနေတဆင်မြန်မာရွှေပြောင်းလုပ်သားတွေရဲ့တရားဝင်နေဆက်ဖြတ်ကျော်မှုတွေဟာကြာစင်းသွားခြင်းမရှိဘဲဆက်လက်မြင့်တက်နေတယ်လို့ရွှေပြောင်းအလုပ်သမားရေးကူညီနေသူတွေကပြောပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်အလုပ်ကင်ခွင်လန်းရှာပါလာတာပုံမှန်ဝင်ငွေမရှိတာအပြင်မိသားစုစားဝတ်နေရေးအခက်အခဲတွေကြောင့်မြမရွှေပြောင်းအလုပ်သမားတွေဟာထိုင်းနိုင်ငံထဲကိုနေစင်နေမြတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်နေတာပါထိုင်းအာဏာပိုင်တွေရဲ့ထုတ်ပြန်ချက်အရတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြမရွှေပြောင်းအလုပ်သမားတွေဟာပြင်းပြအနေနဲ့ဒလာကိုလူဦးရေ3000ကနေ4000အထိရှိနေတယ်လို့ထုတ်ပြန်ထားပါတယ်လက်ရှိမှာတော့ထိုင်းဆိုရဟာတရားမဝင်မြမရွှေပြောင်းအလုပ်သမားတွေအတွက်အလုံးလောက်ကင်ခွင်ကပန်းရောင်ကတ်တွေပြုလုပ်ပေးဖို့ပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကနေ15ရက်နေ့အထိ
online sene ka ni shout tha pyu lo phu khwin pyu pe ga da ba da ba me ai di la naw pai ma yauk shi la de a thaw tha ma shi de shwe pyang alo tama ri da ban yang ka pyu lo phu a chein ma mi da ri shi da chaung a kha kha ri chong twe ni ya de lo ti ya ba de let shi ma ro thai myanmar na nai ngan tabor tu sa chaung mou sene a ya shwe pyang alo tama ri ko tia win lan chaung ka ni thai bat ko po saung pe ni ba me Nessa to show Maro, Yama Shapian Alotamari, eh? The young wing, we are Pietro La Muha. Nessin Lulu says she need up your body. Yama Pirin Seguama, Sounds Y Lily Seha, the large old tree. Chaton Nanzo, Jagai no Apin. Those and I Yakai no Pialeza Saint Lavare. We get it Satimala Patama Bama. Sounds Y to bait that Lily Sega. Chatatan wins in tea she gave me. Shakuka, Tabetago, Lelly Z, Tautangaya Jenny, Jango Ziga, drink a young way Pianidaba. Sounds eating ten to long pian beauty, long and tea ye comediga. Shaku the rainbow drug, a tea and laka yinon zego. Tabetama, don't know she as she says at the mat tabare. Comedy at the massi no ha. Pianba Ziga, Lelly Bowsita. Bowman, Nasa wins in Guahaja Shibare. Be it is a demala patama bama. Comedy at Sounds, a take and laka yinyon zeta mataka. The way dago, naram nea nasa she gave me. Pimpa lali zigua maro. The way dago, check gura ngayagani, the town wins in tea she gave a day. Leshi, outdubala to dia bama. Sounds, he laka yinyon zeta mataka. The way da, don't know she as she says at pibi. Lali ziga, set out of neyagani. Tot out ngayaja a young way pinny bade. The large old dreamer. Comedy at laka yinyon ziga. The way dago, set a talk don't yajo pianleta sing gave me. Lelly Ziga, Jeton no Jopian Leta Sin Lagebare. Sigon the next Silonga Shimia, a thing at tea movie. Mionerima, Diet Lele Yamsa Pini at Sinongaro. The Baitago, lead out the Ajep Chabare. Pirin sounds easy, no ha. Natown the certificate while I'm a dining ah. The Baitago, Jenna Town Joda, she gave me. Sitter Anna Demi Nama. Nama Tang with them would two jar dobby. American dollars in me de la Mune too. The bait dago, jet the town wins and tea yay mute keraba. Yamananga, sounds ego. People gani, a tea got where you didn't do any abbey. Sounds you didn't do muga, the nickel. Dance and shit things or shiga. The young when we out at Sassi Ripa away. Susu bound didn't do muga. The nickel, dancing the tan of shibare. Shaku, Natown the Senate, Natown the Setton Penane. April de Yanigani, Satimala Tonsa Yaniti Gala Dwema, Bemus or Dimpo Yang Yang Weha, American Dollar, then saw Yat Tonsa Yashi Tare Lu, Gondayan Uzi Tana Yat Sienwe Yat Diabare Nimana Yangani, Pipa Nangan Rigo, Mepe, Pe Dise, Pe Singo, Pe Lung, Yetau Pe, Galebe, Pe Bo, Sare Bemus Ongo, Pipa Tan Dimpo Yang Tat Nidaba, Akulo, Bemus or Yang Tai Yang Weha. This is Nanganza with Danyati Shinidabe Pepare. Shaku Banane, Bemus on Temple Nine at Seniha Soye. Begare Ibrela de Yanigane. Satimala Tonsa Yaneti. Bemus on Danze Mau. Shatain the town to Tom Shia the Sun Nitatama. Chow Shititan, Temple Nanke Barelo. Gondaye Uzi Tanaye, Dawin Shituga, Yosu Tabare. Yama Dita to a Bego. Billa Yetong Gonda Yine. Nessa Gonda ye, Sadet Lanzan Nigani Dimpo Niraba. Begat it Tala a drink at Dimpo 90 Hasso ye. Billen ye tongue Gonda ye ne. Bemus on Dante Mau. Tau Dainto go Dimpo Tabi. Damon we are here, American Dollar. Naya don't go to the mat tongue ni tau dan yashi get low. Nessa Gonda ye Lanzan at the same. Bemus on Dante Mount the Dainto. Damon we are here, American Dollar. Gosa Kunit at the mat ngati li dan yashi taraba. Taha, Natown the set did, Natown the Senate mini budget gala drain. Bo 19 at 9 shen ye. Bo more dimple line at 10 if you de look the yaware. Lashi male, bebo gone, bo more dom yet dimple nine bo. Dotes saipio rari lo sound need a look the yaware. Nemananga, saipio ye long angle, a diga look I need at 9 am chitane ye. Saipio me area at nase yakai non kango. Bemus on saipio tabi. Mepe, bedi zing, be zingo. Sare Bemu Sarigo, a miazon saipu li at Shibare. Gabang with a pampa mune, a diga zigua miama, don't swim who jasin sinzao. Well, am yaga, a mazam yago pe pet nitabare. Dopia, say yo mianine,
အလုံယုံနေတော်ပြီလုတ်သားများဝင်ငွေရော့ကြကုန်ပါတယ်တင့်စောတဲ့ဆက်ယုံဟာအပြေအဝမလဲပတ်နိုင်တော့တာကြောင့်၎င်းရဲ့ကုန်ပြီးအမှားစာများမှာလဲရခုနဲ့အစာပိုင်းမှာ၄၀ရာခိုင်နှုန်းကျဆင်းသွားခဲ့ပါတယ်တို့ဖြစ်ရအချိန်ပိုမစင်းရခြင်းကြောင့်အလုံသမားတွေရဲ့လုတ်ခလာစာဟာ ဒေါ်လာ450ကျပ်အချုပ်ကုမ္ပဏီများဟာအမှားအစာ60ရာခိုင်နှုန်းကျဆင်းသွားခဲ့ပြီးတည်ချောတဲ့ကုမ္ပဏီတွေဟာယခုနှစ်ဒုတိယနှစ်ဝက်မှာလည်းအလားတူကျုံတွေ့ရလိမ့်မယ်လို့ခန့်မှန်းထားကြပါတယ်အလားတူဖြစ်ရမျိုးဟာဗီယက်နမ်နိုင်ငံတော်မှာဖြစ်ပွားနေတာပါဖက်နက်ထုတ်လုပ်တဲ့ကုမ္ပဏီဟာအမှားအစာများအလုံးလောက်မရရှိကြောင်းအီချင်းနေဟာ လာမယ့်နှစ်ပထမ3လပတ်တည်ကြာရှည်နိုင်တယ်လို့လည်းခန့်မှန်းထားကြောင်းပြောကြားထားပါတယ်ထုတ်လုပ်မှုလိုင်းအများအပြားကိုပိတ်ခဲ့ပြီးအလုပ်သမားဦးရေတထောင်ကိုအခြားလိုင်းများသို့လွှဲပြောင်းပေးခဲ့ရပါတယ်အမေရိကန်နဲ့ဥရောပအစည်းအဝေးနှစ်ခုဟာဗီယက်နမ်အတွက်အဓိကကြပါတယ်၎င်းအစည်းအဝေးနှစ်ခုမှာစားသုံးသူတို့ရဲ့ဝယ်လိုအားကျဆင်းနေပြီး၎င်းအစည်းအဝေးများတဲ့သို့ဗီယက်နမ်မှာလျှက်စစ်ပစ္စည်းအီလ
ကုန်ကျော်လက်ကျန်များမြန်မာနေပါတယ်လို့ပြောကြားထားကြပါတယ်။ကိုဗစ်-19ကြောင့်နှစ်နှစ်ကြာရနာထားရပြီးကုန်သွယ်မှုစားသုံးမှုနဲ့ခီးတော်လာမှုပြန်လည်စတင်နိုင်တာကြောင့်ယခုနှစ်ပထမ6လတွင်စီးပွားရေးကိန်းဂဏန်းတွေဟာကဏ္ဍများစွာမှပြန်လည်ကောင်းမွန်လာမှုကိုညွှန်ပြနေပေမဲ့ဒုတိယနှစ်ဝက်မှာအခြေအနေများပုံမှုဆိုးဝါးလာခဲ့ပါတယ်။ကုန်ထုတ်လုပ်မှုလုပ်ငန်းများဆက်လက်ကျဆင်းနေခြင်းကြောင့် ဝန်ထမ်းတွေဟာအလုပ်ချိန်နှေးပါးလာခြင်းကြောင့်ဝင်ငွေရော့ကျလာကြပါတယ်။အလုပ်သမားအများအပြားဟာအလုပ်ထွက်ပြီး၎င်းတို့ရဲ့မူလစတိရက်မြေတို့ပြန်ကုန်ကြပါတယ်။လုပ်ငန်းများပုံမှန်အဆင့်တို့ပြန်လည်ရောက်ရှိရန်လာမယ့်နှစ်လည်းထိကြားလိမ့်မယ်လို့ခန့်မှန်းထားကြပါတယ်။အလားတူဖြစ်ရကိုအလုပ်သမား အခက်အခဲများကြုံတွေ့နေရပြီးထုတ်လုပ်မှုကိုလျှော့ချဖြတ်တောက်ခဲ့ကြောင်းဝန်ထမ်းများကိုလာစာမပေးဘဲအိမ်မှနေခိုင်းကြောင်းပြည်နယ်လုံသမားတမကများကပြောကြားထားပြီးအလုံသမားဦးရေ၄,၃၀၀ကျော်ထိခိုက်ခဲ့ကြောင်းပြောကြားထားပါတယ်။အားလုံးနီးပါးကော်လမ်များအလုံသမားများကိုငားရမ်းထားတဲ့အကန့်အမှောက်၁,၃၀၀ကျော်ရှိတဲ့ဟက်လိုင်းနှင့်အဆောင်ဟာပြီးခဲ့တဲ့လနေငယ်အတွင်းထောင်နှင့်ချီတဲ့အိမ်ငါးများဆုံးခါ
ပြန်လဲကောင်းမွန်လာမှုပေါ်မူတည်ပေမဲ့လည်းမြေတီချိန်မှဖြစ်လာမိကိုလေးလာတုံးသက်သူများကအသေးစားမပြောနိုင်ကြပါဘူးအပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေဖွဲ့မှအုံမိုင်းမီမသေးချာမီရဲ့ရမှုများဟုအမည်ပေးထားတယ်၎င်းတို့ရဲ့စွန်လိုင်းလာကထုတ်ပြန်ခဲ့တယ်ကမ္ဘာစီးပွားရေးအလားအလာမှာကမ္ဘာလုံးဆိုင်ရာ GDP တိုးတက်မှုနှုန်းဟာရှမန်နစ်ကစောက်တက်သမတ်တရာခိုင်နှုန်းမှရခုနှစ်မှာထပ်ဝန်နီးပါးတုံးတက်သမတ်နှစ်ရာခိုင်နှုန်းရှိမယ်လို့ခန့်မှန်းထားပါတယ်အမေရိကန်မှာဝယ်လိုအားရကြခြင်းတရုတ်နိုင်ငံမှာပုံမှန်နဲ့ဆိုင်းလာနေတဲ့အိမ်ချမ်းမြေအကျပ်တဲနဲ့ရုရှားယူကရိန်းအကျပ်တဲမှာဥရောပမှာကြားရောက်နေတဲ့ကြက်ရွေဟာအုံမိုင်းနဲ့အလားအလာများအတွက်အကြောင်းရင်းအချို့ဖြစ်ကြောင်းအစီရင်ခံစာမှာပ
Tang, Ban Hello, Mi Petare, Shimwe Tetuku, Nasale Nai Dre, American Dollar, Natambo Yangsa Nangevare, Shim Whipple Natango, Ilomeska, Shakutrempa, Inganima, Potapuni Dre, Yangsa Nangetin Pitang Tuga Suvare, Tazang to go to, Yimwe Yangamato Pitko Yuga, Tutama Yita Kevade. Dabin, do yet to job profile male. Shimwe young the mahuye, young lay yita like bare. Shin ban hell yimwe ha. Ilomase, a two pulo tarret tokon de tokupi. Natamna set tongunit, but a mat don't lap at a drain way. Tabellin ye. Dola de ya campion, a mya bia young tayan season tarret lutiaware. Lashima, to dark gomni nene, a muyen signiare ilomaska. Jesu Pubi, Lagang at Yimwego, where you zaba, Dama, do nin at Tudago, where you nine maps a lule, do yet to da a gama yita taba de day. A good disappear agaro, now song ya siwa yet in its own yari webs a bade,
Dini ye tesamugo, dalau newe yanabiasi sheng.